ဒီနေ့လောင်းစင်ကတော့တကယ်တော့ဟိုဆရာကြီးတွေကိုကျွန်တော်လွန်ဆွတ်လို့အဲ့ဒီကောင်းစင်ပြီးတာတကယ်တော့ကျွန်တော်ရွေးထားတဲ့ကောင်းစင်တွေတတ်တတ်ရှိပါတယ်အဲ့ဒါကတော့ဗာလဲဆိုတော့မျောလင်းခြင်းဆိုတဲ့ကောင်းစင်ပါကျွန်တော်အခုတလော TV တွေလည်းနည်းနည်းကြီးဖြစ်ပါတယ် MRTV 4လို့ပါတော့အဲ့ဒီမှာအရင်လားဆိုရင်ကျွန်တော်တို့အမေရိကန်ကနေလာတဲ့လာရှိုးသိအောင်ဒါမို့ဂျီမီဂျက်ဆိုတဲ့အဆိုတော်ကြီးရဲ့ချော်ပြေပွဲရန်ကုန်မှာနောက်ဆုံးပွဲဟိုပြတော့ကျွန်တော်ကြည့်ခဲ့အသက်ကတော့80ရှိနေပါရဲ့လာရှိုးသိအောင်လာရှိုးသိအောင်တချင်းကိုသူကိုယ်တိုင်မရှိတော့မရှိခဲ့ပေမဲ့အရင်တော့အစင်းစင်ကြားဘူးလေကျွန်တော်လည်းအဲ့လိုပဲသဘောကျခဲ့တာလေအများကြီးပဲအဲ့ဒီသူ့ပွဲမှာဟိုတာချီလိတ်တို့ကတော့လည်းလာကြလာရှုလို့မြကြီးနာတို့လည်းလာကြတယ်တွေ့တော့အဲကျွန်တော်လည်းသူ့ပရိသတ်ဟိုအများကြီးဟိုဖြစ်တော့လေသဘောကျအဲ့တော်တော်များများကလည်းအသက်60တန်း80တန်းလေးများအဲ့သူကဘာဖော်မလဲဟူလို့ကမမီးမငူနဲ့တော်တို့ဘာလို့ဒီလိုသရှင်းနေလဲဆိုခဲ့တာဟိုအဲ့နှုတ်မစနဲ့အဲ့လားမျက်ရည်ကျတာအဲ့ခါကျတော့သူပရိသတ်ကသူအဲ့သရှင်းဆိုတော့သူကိုယ်တိုင်လည်းမျက်ရည်ကျပရိသတ်ကလည်းတချို့အမျိုးသမီးနဲ့လည်းအသက်ကြီးတွေပိုင်းလို့ဆိုမျက်ရည်ကျတကယ်တော့သူကအဲဒီပြန်ကန်လေးအနေနဲ့သူနောက်ဆုံးအနေနဲ့နောက်ဆုံးပွဲအနေနဲ့သူလူရင်းနဲ့သူပြောသွားတာတခုရှိတယ်အဲ့ဒါဘာလဲဆိုရင်ကျွန်တော်အမျှော်လင့်ဆုံးကကျွန်တော်သိလို့ရှိရင်တော့ပြာဟိုအရာဝီမြစ်ထဲမှာမြှုပ်ပြီးပါဒါမှမဟုတ်ရှင်ဗမာပြည်တနီယာမှာမြှုပ်ပြီးပါဆိုတော့နောက်ဆုံးပြောသွားတဲ့စကားနောင်ချိန်မှာသူကတော့နောင်လည်းပြန်လာကြမှာဒါမဲ့ပြန်မလာခဲ့သူရှိသောဒါမို့ဟိုမှာတခုဆုံးအဆုံးပါသွားခဲ့လို့ရှိရင်သူ့မျိုးလင်းချက်ကအဲ့လိုဗမာပြည်မှာပဲသူနေကျင်တယ်ဆိုတဲ့အကြောင်းပြောသွားတယ်အဲဟိုမနေတော့ကတော့ကျွန်တော်ကြည့်တာမနေတော့ကတမန်မနေကတော့အဲဒီ MRTV 4မှာပဲကျွန်တော်ကြည့်တာရွှေမန်းတင်မောင်ပါပဲရွှေမန်းတင်မောင်ရဲ့သဘင်သူအကူကတော့သားရင်းကြီးတွေရောက်အဲ့ဒီမှာလဲရွှေမန်းတင်မောင်သဘင်ကရန်ကုန်မှာပြရဲဆိုပေမဲ့မန္တလေးကနေသွားပြီးတော့သူ့တန်ရောစင်ကြီးရအဲ့လိုသွားပြီးတော့ကြီးကြတာအဲ့ရှိအဲကျွန်တော်ဆိုရင်တော့လူတွေကဘလောက်ကြီးဝေးကွာဝေးကွာပြန်ပြီးပေါင်းဆိုရင်လည်းမျောလင်းချက်တွေရှိတယ်ဆိုတော့အပိတခုတော့ကျွန်တော်ရပါအဲ့ဒီမျောလင်းချက်ကတော့အစိုးရကြီးမှာမအေးလာတော့ဖြစ်ဖြစ်ဒါလေးကိုကျွန်တော်ကြားရတယ်။နောက်တစ်ခုကအဲ့ဒါကျွန်တော်တို့စာရေးဆရာတွေမှမဟုတ်ပါဘူး။အထူးသဖြင့်အစိုးရတွေပါတယ်ဆိုရင်အမတွန်သေးသိန်းနံဆိုလို့ရှိရင်အသီးတရာအညာတစ်ခုဆိုတဲ့လူသချင်းကကျွန်တော်တို့အခုထက်တည်းကိုလူတိုင်းနှုတ်ပြောင်းမှာအထူးသဖြင့်ကျွန်တော်တို့ရွာတွေမှာဆိုရင်အာယူဘောကြငယ်ဘဝငငယ်တုန်းကပေါင်ခဲ့တဲ့ငယ်ချင်းတွေအကုန်လုံးကိုပြန်တွေ့ရင်လည်းမျောလင်းချက်ပါပဲသူတချင်ရလဲအကျွန်တော်တို့ရွာတွေဆိုရင်အခုအခမ်းအနားတစ်ခုလုပ်တယ်မင်္ဂလာဆောင်တယ်ဒေါင်းဆွန်းကျွေးတယ်သာသဖြင့်စပီကာဖွင့်ပြီဆိုရင်အဲကျွန်တော်တို့ရေကင်းတာနဲ့ဖွင့်တယ်နောက်နေ့အခမ်းအနားပြီးပြီဆိုရင်ကျွန်တော်တို့ရွှေမန်းတင်မောင်ရဲ့အောင်ပါသည်ဖရဲသချင်းလည်းပဲပိတ်တာများပါတယ်။ဒါရီကဘလောက်ကြီးဒီအမှုပညာရှင်ကျွန်တော်နဲ့ခွဲခွာသွားပြီမယ်ကျွန်တော်တို့တွေ့ရင်လည်းဆန္ဒအဲ့ဒါလေးနဲ့အခြေတည်ပြီးတော့ကျွန်တော်တို့မျှော်လင့်တာပေါ့။ဒါမှမဟုတ်ကျွန်တော်ဘာပဲပြောပြောဒီမျှော်လင့်ခြင်းဟာကျွန်တော်တို့အားလုံးကိုယ်စီမှာရှိတယ်လို့လည်းကျွန်တော်ယုံကြည်ပါတယ်။အဲကျွန်တော်ပထမဆုံးပြောရင်လည်းအဲစာရေးဆရာကြီးကတော့ဆရာကြီးမင်းသူဝင်ဖြစ်ပါတယ်မင်းသူဝင်က1996ခုနှစ်လောက်မှာမွေးဖွားခဲ့ပြီးတော့
ကျွန်တော်ဟုတ်လားဒီ2000ဝန်းကျင်တက်ဝဲမှာပဲလုံပန်းသွားအိုးဆုံးပါသွားတယ်ဒါမဲ့သူ့ရဲ့ကဗျာတွေကကျွန်တော်ငငယ်တွေရင်းနေခဲ့အဲမောင်လေးထပါတော့ရောင်းနေလာပါပေါ့လို့ပါလို့အဲ့ဒါမျိုးလေးတွေကျွန်တော်အမတန်သဘောကျဆုံးနေနေအမေကြီးပဲလို့အဲ့ဒါနေဖာမနဲ့ကြောင်းတက်မဲဆိုတာအဲ့ဒါလေးတွေကကျွန်တော်အခုကြည့်တော့ဟိုကျွန်တော်ဘာဖော်မလဲကလေးကဗျာလို့ပဲထင်ကြတယ်ဒါမဲ့အဲ့ဒီ
အဲ့ကောင်မလေးရဲ့အဲ့ကောင်မလေးဟာဒီအတွက်ကြောင့်မို့သူအားလည်းမနေဘူးသူ့ဘဝကိုသူခေါင်းထောင်ပြီးရုန်းကန်နေရဆိုပြီးတော့အဲ့ဒီဟာကောက်ရွံ့ရဆိုတဲ့ယတ္တစာရန်ကျွန်တော်သင်ရပါအဲ့ဒါကိုရေးတဲ့သူကတော့ဆရာကြီးဇေယျဖြစ်ပါတယ်သူလည်း1900တပွဲမှာဝေဖော်ခဲ့ပြီးတော့ဝိထုတွေဝိထုတွေကလည်းအများကြီးအမြတ်လေးရွှေတော်ဘိုးလိုပါလိုဝိထုရှည်တွေလည်းရေးဝိထုတို့တွေကလည်း4-500မှာကရေးခဲ့တဲ့ဆရာကြီးဖြစ်ပါတယ်။နောက်သူ့ရဲ့အဓိကအမြင်တစ်ခုရှိပါတယ်။အဲ့ဒါကဘာလဲဆိုတော့မြမလူမျိုးတွေရဲ့တကယ်ဒီဒလိဇယိုက်နဲ့မြမလူမျိုးတွေရဲ့တကယ်ဟိုဟာလက္ခဏာမျိုးတွေမှာတဲ့ကျွန်တော်တို့တောနဲ့ကြီးလက်မှာပို့ပြီးတော့တွေ့နိုင်တယ်ဆိုတဲ့အယူဆပါပဲ။ဒါလည်းကျွန်တော်တို့အခုတည်းဒီသူ့အယူဆမှန်တယ်လို့ပြောနိုင်ပါတယ်။သူ့ရေးရတဲ့ဟာဒီအခုကတော့ကျွန်တော်ကဟိုဘာပေါ်မလဲ။ဟိုစာအုပ်မိတ်ဆက်တဲ့သဘောမျိုးလည်းဖြစ်ပါတယ်။ရှားပြီးတော့မြမမြပွင့်တို့မြမတလိတို့ဆိုတဲ့စာအုပ်တွေပြန်ဖတ်ကြည့်ရင်သိနိုင်ပါတယ်။ဟိုဟောင်းနေဆိုပေမဲ့ကျွန်တော်တို့အမတန်ဖတ်သင့်တဲ့စာအုပ်တွေ။အဲခုနကျွန်တော်ပြန်ဆက်မယ်ဆိုရင်အဲ့ဆရာကြီးဇေယျမှာသူခက်ကကျွန်တော်တို့အခုခက်နဲ့နည်းနည်းပိုသူသူခက်တုန်းကကျေးလက်တော်ရွာမှာအထက်အညာဒီမှာတောင်မို့ရှင်လဲသူကတော့ဇီးကုန်းသားဖြစ်တာဟိုသားရောက်ဒီဇီးကုန်းတဝိုက်အဲ့ဒီကကျေးလက်မှာနေတဲ့လူတွေဟာခုနပြောတဲ့စီပွားရေးအခက်ခဲတွေပေါ်ကြပြကြအချိန်မှာမြို့တက်ကြမြို့တက်ပြီးတော့စီပွားဖြစ်လို့ပြင်ရရှာကြတဲ့အခြေဖြစ်ပါတယ်အခုကျွန်တော်လည်းဒီလိုပဲဟုတ်လားတရားတကြီးတောင်မို့ရတခြားနိုင်ငံအထိသွားပြီးတော့နော်စာဝင်နေရတောင်မို့ရလည်းစီးပွားအဆင်ပြေအောင်ကျူးပန်းနေတဲ့ကာလဖြစ်အဲ့ဒီလေကကျွန်တော်ခုနပြောတဲ့အဲ့ကောက်ရိုးနွယ်ဆိုတဲ့ယတ္တစာရန်အပြင်နောက်ထပ်သူဝတ္ထုနှစ်ပုဒ်လောက်ကျွန်တော်တွေ့ဘူးတယ်အဲ့တပုဒ်ကတော့သူကဒီအခါမျိုးပေါ်ဆိုတဲ့ဟာအဲ့လိုပဲထင်နေကြအောင်အတိအကျမမှတ်ဘူးအဲ့ဒီဟာဘာလဲဆိုရင်ဟိုရွာထိပ်ကဇယက်ပေါ့ဇယက်ကြီးသူ့မှာအဲ့မှာအသက်80လောက်ရှိတဲ့ဘုန်းကြီးတို့ဟာအဲ့မှာသတင်းသုံးနေတယ်သူ့ရွာထဲကတက္ကမကြီးတယောက်ကအမြဲတမ်းဆွန့်လာဖို့နေ့လေ12နာရီလောက်ဆိုရင်အဲ့ဆွန့်ကြိုင်ပြန်သိအဲ့ဒါပုံမှန်အဲ့ဒါတွေ့တော့အဲ့ခုနပြောတဲ့စာရေးကြီးကဘုန်းကြီးကိုမေးတော့ဗောလျှောက်တော့အရှင်ဖျားအရှင်ဖျားတို့ကဒီလိုဒကမာကြီးရဲ့လာပြီးတော့ဆုံးကြိုင်ဖို့ရှင်ဖျားလည်းဆုံးဖုံးပေးဒါမဲ့တယောက်တစ်ယောက်လည်းစကားမပြောကြပါလားဒါတော့အကြာကြီးလူနေတာလည်းဘာမှမပြောပါလားဆိုပြီးတော့မေးတော့အေးတဲ့ပြောရမှာတော့အရှိကြီးပေါ့ကွာတဲ့သူကဒီခုနပြောတဲ့ဓကမာကြီးနဲ့အဲဒီဒီအချိန်မျိုးပေါ့ဆိုတာတခြားမဟုတ်ဘူးသူကတသောမူလာပြည့်နေ့ကိုပြောတာအဲဒသောမူလာပြည့်ရွာမီထွန်းဘွဲမှာဒီကောင်မလေးနဲ့တွေ့တယ်အတွေ့ပြီးတော့ဒီကောင်မလေးအဖေမေးကသဘောမလို့ဒါတော့ကျွန်တော်တို့ဟိုတော်တော်ရိုးတဲ့ဇာတ်လမ်းပါအဲ့လိုသဘောမတူတဲ့အခါမှာသူကဘာလဲဆိုတော့ငါကြီးပွားလို့ရှိရင်တော့သူမိပါတွေသဘောတူမှာပဲဆိုပြီးတော့အဲ့ဒါနဲ့သူကရန်ကုန်ကိုတက်ပြီးတော့ကျူကျူပတ်မမို့လို့လောက်တာအဲ့နှစ်နှစ်လောက်ကြာတော့နှစ်နှစ်တောင်မကြာဘူးတည်းနဲ့အဲ့တနှစ်လောက်အကြာမှသူပြန်လာအဲ့ငွေ1000လောက်ပါအဲ့တော့ငွေ1000တော့လည်းတော်တော်များပါအဲ့တော့ပါလာတော့အဲ့သူလည်းအဲ့ဘာပြောပြောသူတို့တော့နီးပြီပေါ့လေအဲ့နီးပြီဆိုပြီးတော့မျိုးလင်းတစ်ချက်ကြီးကြီးနဲ့ပြန်လာတာပေါ့ဒါမဲ့ဟိုရောက်တော့အဲကော်မလီကလက်ဟိုတခြားတယောက်နဲ့ဟောပေါ့လေအဲစဘာကုမ္ပဏီဟိုအင်္ဂလိပ်စဘာကုမ္ပဏီတကူကအဲစရေကြီးတယောက်နဲ့ပေးသားဖို့ပြင်နေပြီဆိုပြီးတော့အဲ့လိုဖြစ်တော့သူတော်တော်စိတ်ထိတ်ကြိုက်သွားတယ်ကော်မလီကတော့သူခိုးပါလို့ပြောတာပေါ့လေဒါမဲ့ငါအလိုတော့မလို့အဖြစ်မကန်နိုင်ဘူးဆိုပြီးတော့အဲ့ဒါနဲ့သူအဲငွေလည်းသူ့အမေအဖေပေးပြီးတော့သူကမြို့ပြန်တက်သွားတယ်အမျိုးပြန်တဲ့သွားပြီးတော့နောက်အလိုပဲမျိုးမှကျင်လေပြီးတော့သူလည်းအိမ်တော်လည်းပါလေမပြူတော့ဘူးအလိုနဲ့အမျိုးမျိုးကျင်လေပြီးတော့အနည်း
ကျွန်တော်ကတော့ဒီဟန်ဝေပြီးတော့ဒီရွာကိုပြန်လာအဲ့ခုနကဟိုသူရည်သားလဲသူနဲ့ရတဲ့ယောက်ျားလဲစိုးစိုးကွယ်လွန်သွားတော့သူလည်းမုဆုမအဖြစ်နဲ့နေပြီးတော့တော့အိမ်တော်မပြီးတော့အဲသူကဘုန်းကြီးအဖြစ်နဲ့ပြန်လာတော့အဲခုနလူသမီးလည်းတောက်လျှောက်သူ့ဆုံးတာဝင်ယူတာပေါ့အဲဇလန်လေးကတော့ရိုးရိုးလေးပါဒါမဲ့ကျွန်တော်ဆိုလို့ရင်တော့ ဒီအနည်းသုံးလေးတဲ့ဘာလို့သူမျောခဲ့တာဗာဒီစောင့်မျောတယ်လူမှာဗာဒီမျောလင်းချက်ရှိတယ်လေအဲ့ဒါပါပဲသူပထမမျောလင်းချက်ကဒီငွေတွေရရင်ငါဒီကောင်မလေးနဲ့တော့တစ်ထပ်မယ်ဆိုရတာဒါမဲ့သူမျောလင်းချက်ကမအောင်ခဲ့ဘူးပေါ့နောက်ထပ်အများကြီးရှိပါသေးတယ်အဲ့ဒါမျိုးပေါ့အဲ့ဒီမျိုးတက်သွားတယ်အဲ့ဒီဗာလဲသူကဆုံးလာပြင်းနေမှာပြန်လာတယ်ဒါမဲ့အဲ့ခုနကကောင်မလေးကလည်းသူ့ယောက်ျား သေးသွားပြီဆိုပြီးတော့အဲ့ကျွေးရင်းချင်းဆိုတဲ့ဝတ္ထုတွေမှာဆိုရင်သူကဟိုတခြားသူနဲ့အဖော်အပေါင်းတွေကကဆုံးလာပြင်းအဲကဆုံးလာပြင်းမဟုတ်အဲဟိုပန်းကတ်တော်ဝါဆိုလာပြင်းတယ်ပန်းကတ်တော်ဒီကောင်မလေးကဖယံကုတ်သူမှာသွားပြီးတော့ပန်းကတ်တယ်ပန်းကတ်တော်ကြတော့အဲ့မှာဖယံကလေးမှတဲနေတယ်ဘုန်းကြီးနဲ့သွားတယ်အဲ့ဒါလည်းခုနပြောတဲ့သူအရင်တော့ရှောင်းဟိုငွေချိုင်ပြောက်သွားတဲ့သူ့ရဲ့
tu ye kan mye lu ala taung da lu le tu lo ma da me ta ke tu ne ma thai dan ne pye mu khan sa da lu tu khan sa pi lo ko mu yin de da ko myo lin jet di pyu kwe de di tu ne ke de lu jano a lu we khan yu ba de da mo lu tu o le jano ain lwan ne sia yi de sin yin le the lai da ta ke lo a nya yi da a lu lwan ne ya de jano di di ma chi ba ကျွန်တော်တို့ဟာဒီဒီကနေပြီးတော့အဲ့ဒါမြောင်းကားလေးမန္တလေးသွားတာဖြစ်စေမုံရသွားတယ်တောင်ဝရန်ကုန်သွားတာပြန်ပါပြီးတော့ကိုယ်ရွာကိုယ်မိဘကိုယ်ဆွေမျိုးတို့အပေါ်လွမ်းကြတာအားလုံးကလွမ်းနေဆိုတာတကယ်တော့ညှို့နှင်းချက်ပါအဲကျွန်တော်မျိုးလင်းချက်နှစ်ပတ်သက်လို့ကတော့ဟိုကျွန်တော်တို့အခုအဲပြည်သူကိစ္စတည်တည်ရမှာကျွန်တော်တို့ကြောင်းသားဆယ်လမ်းကြောင်းသားဆိုလဲဆယ်လမ်းအောင်မြင်တဲ့ညှို့လင်း
妈来着多爱妈路比有这大力就为多了我学这大力我通常在后要多多我会没问题呢会没几遍问题呢然后多大大力怕紧呢妈妈没去老子昨天呢然后多大大力怕紧呢怕紧呢就哎呀把你踹来的时候我那边的门啊路子都没帮建子都我说哎我后来还有公路哎为年的公车车来的大了哎为年的公那边路道我也不比较那都没帮到我把我那里路的还去哪里都有啥啊路为年的车来的嘛不那边的半多了出来没那么呀你的老啊你还背着我背来就没啊都没那车多比较这酷别讲哎，这苦啊，这家伙，妙人间嘛！但我们妙人间说了，俺都见到路路人嘛，几爷说的没？但他这家了，我那就是最大的要你了吧？见到路啊，路人妙人间的拜殿哈，俺都把路进来，咱们见到他的妙门的路偏不拉拉的嘞，就嘛，他见到路妙人间说了，见到路。哎，格里的也不念嘛，像那路哎，像那我们今年的话要人，像那路给钱不，给钱领了，像那我大家标记估计，都那路标了不明的估计，那啥咯？像那路你一下问你便宜啥的，你说不出来，你呀你亏多嘞，哎呀，你那估计的，大家像那表面标了，啊妈了后不往里算了，我，你怎么编辑？我明天过年了，我，哎呀，那块嘛，没离开，西边嘛没看没西。哎呦，这路个钱不免呀，大米你要吃，大米你要吧，啊，西嘛路，这路也要你带带来的，就是。咱们西嘛，你看，湖北高地边高，那拍片多嘞，连马路多，你比你西。哎，这路现在了，我来哈一下了。有有米的嘛？有的，就那路米他妈最大的江泥也偏没哎，江泥走路现在了，那路北边搞多多，南边搞多多，包浆边没有对嘛？哎，我。哎，那那大米呢？不，哎呀，米撇的多啊，给，哎，那从俺老婆搞多没？大撇的多了，西边搞多没？这个多家。哎呦，你个罗，我这苦罗，我把我们嘞买地啊，看到是老西，这苦罗买那样啊，看到是那些人标了高地价，哎呦，后边个西边个不西，这个哎，你那苦嘞，现在就那路没有嘛地，我保守木奶奶里边住嘞，哎，没看那个，后边卡卡布拉地说奶奶苗块家嘞是啊，你说咋点比如没偏看。美丽看美丽看不到我也没有看到你偏看咱们美看美丽都奥克把他们带带的声音都美丽看的我也麻烦而且我也没来帮我几乎没领导的了我也咱们爱你啊就是变贵现在给我生产到了爱让我们凑合咱们不能大明年过了没有人一年也没拜比较那如果变凑合我也凑合多加点我多加罗，哎呦，这皮皮罗，你俩以前那位同学电话嘞，没说好嘞，是不个？不，那不个嘞，大姨就好嘞。咱们，比如那个边么说，边么说么嘞？比如哎呦，我不哎嘛罗，比如我碰面了，咱俩那么比有多，没啊嘞，不真应该撇多嘞，大嘞不真应该撇多，不真应该罗。你妈说不让我们的后妈不是因为你们爱情的哎不是因为你啊我把我们的多了的基金你啊我就拿来咱们啊但是这个人的父母哎这些年了就了我没离开这个不是因为啊没大爷就跑了啊但是没有出来我没看这个不是因为啊没就跑了不是因为啊但是没有出来了就是这些年了我的地表了嘛哎，见到收入了咯，
Jadi ni luar terkali jalan di luar mula ni jadi jiwa ni. Abah ayam ni ayam, sama jam ibu ni nama sama jam ibu muka dia ni. Jadi ni luar, eh mula ni jadi ni, jadi ni luar bukai di tuan ni dah. Di luar tuan ni dah. Jadi ni luar guna jodoh. Eh, ni kan masuk mana ni, mana luar, luar mana ni. Jadi ni luar berani ni, cipta. Eh, dah mula ni jadi ni siap, cebi dua lah. Di bumi ni dah luar. พวกก็ชาวที่ไปก็ดาวดวงตีโรยูดีโยมชีวิตกอลีเดอร์ไปแล้วก็จันทร์ก้อนนี้แหละเดอร์มีองค์เล่นเจ้าสุราจันทร์อุดอยู่มีองค์เล่นเจ้ารวยมาเลยมีองค์เล่นเจ้าสุราสีแดงแต่ก็เส้นมันเนี่ยมีองค์เล่นเจ้าโบจันทร์อุดเชี่ยมช้ามีจันทร์อุดเอาเนี่ยมาเลยรวยมาเลยมีองค์เล่นเจ้าโบจันทร์อุดยิ้มมาไปมีเนาะวิ่งเร็ววิ่งดับไปเลยจันทร์อุดไอ้กูน่าจะเลยอะไรเสียจีดี มีอะไรเจ็ดดีไอ้น้องเนี่ยเวลานั้นเนี่ยอุตส่าห์บีบโยร์เอาวะไอ้ดีอะไรเนาะจันทร์รู้กูน่าท้องยาเรือดูดีอะกูนู้นปีเดียวจีนี่เนี่ยเลยกูน่าจะเรียกเสียจีดีเอซาบีรีเนี่ยเนี่ยเปลี่ยนผ้าบีโยจันทร์รู้อะไรจันทร์รู้ยาวนี่เรียดดีด้าจันทร์รู้ชีนี่เรียดเนียมาวจันทร์รู้อันนี้จันทร์รู้อะไรมีอะไรเจ็ดดีท้าบีดูดูยาวไป แต่ดาริวจันโอ้เบียวจันนะวะไอ้เราดีมาชีเดียดดีตามาจันโอ้เป็นยาอีจันมาอีซาสเปียจันโอ้รู้กูว่ากูกูอยู่สว่างงูจันโอ้รู้จูซาบีดูดูยาที่อาจันโอ้รู้ประมาณที่เอชิกาอุ้มยังเป็นจีเล็กอะจีเล็กยังเจียมูจีเล็กยามาดัลีฮะประมาณลุงยูรีเอดัลีเลยจันโอ้รู้กูปูรียาสันนิบลาอุ้มยังไงจันโอ้รู้ดีจีเล่ยเด็กเอชิกาท้าวเชียวจันโอ้รู้เอชิกาอุ้มยังกำลังเปียบเอา ไอ้ดีไอ้ตัวจันทร์รู้มีอะไรเจ้ากูมันมันก็การท้าวิโดกูน่ะรวยมาเลยมีอะไรเจ้าดีกว่าเลยเช่าเช่าวิโดอยู่ได้ยาวไปเลยจันทร์รู้ไอ้พี่ยังนิ่งช่วยอะไรเนี่ย